ဂျော်ဒန်ဘီယန်အဗ်ဒူလာနှစ်ဟာပါလက်စတိုင်းနဲ့အစ္စရေးနိုင်ငံကြားကပြည်ပခါကိုငြင်းချအောင်မဖြေရှင်းနိုင်ဘူးဆိုရင်အရှေ့လေပိုင်းဒေသဟာပြည်စုံနဲ့ပျော်ရွှင်မှုရမှာမဟုတ်ဘူးလို့သတိပေးလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ဂျေရုဆလင်ကိုအစ္စရေးနိုင်ငံရဲ့မြို့တော်ဖြစ်သတ်မှတ်ခဲ့တဲ့ပြီးခဲ့တဲ့ဘက်ကဆလိုအစ္စတန်ဘူးမှာကျင်းပနေတဲ့အစ္စလမ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC ရဲ့ထူးခြားတဲ့ထိပ်သီးညီလာခံမှာအဗ်ဒူလာကပြောကြားခဲ့တာပါ။နိုင်ငံကရဲ့ဖြည့်ရှင်မှုအဖြစ်နိုင်ငံဆွေးနွေးအဖြေရှာတဲ့အပေါ်မူတည်ပြီးပါလက်စတိုင်းအစ္စရေးပြည်ပခါကိုမဖြည့်ရှင်းနိုင်ရင်ကျွန်တော်တို့ဒေသဟာပြည်ပြည်စုံတဲ့ငြိမ်းချမ်းရေးဖြစ်လာမှာမဟုတ်ပါဘူး။အာရဗ်ပဏာမခြေလှမ်းအဖြစ်ပါလက်စတိုင်းဒေသဟာအရှေ့ဂျေရုဆလင်ကိုသူ့ရဲ့မြို့တော်အဖြစ်တည်ထောင်လာဖို့ဦးတည်သွားပါလိမ့်မယ်။ဒီညီလာခံမှာ OIC ရဲ့အတွင်းရေးမှူးဖြစ်တဲ့ယူစပင်အာမတ်အယ်အော်အီမန်ကသမရထရန့်ရဲ့ဆုံးဖြတ်ချက်အပေါ်ကိုကမ္ဘာပေါ်ကမွတ်စလင်အားလုံးနဲ့ခရစ်ယာန်အားလုံးကိုတမင်စိတ်ဆွပေးတယ်လို့ပြောခဲ့ပြီးဒီလိုပြောင်းရွှေ့လိုက်တာဟာအစိုးရသမားတွေကိုအဲ့ဒီဒေသနဲ့တကမ္ဘာလုံးမှာပြဿနာဖြစ်အောင်မတည်ငြိမ်အောင်အကြောင်းပြချက်ကောင်းကိုပေးလိုက်တယ်လို့ဖြစ်တယ်လို့ပြောပါတယ်။ဒီဆုံးဖြတ်ချက်ဟာတကမ္ဘာလုံးကမွတ်စလင်တွေနဲ့ခရစ်ယာန်တွေအားလုံးကိုရန်စပ်ပေးတာပါ။ဒီပဲလိုက်တဲ့ဆုံးဖြတ်ချက်ဟာအဲ့ဒီဒေသနဲ့ကမ္ဘာတစ်ခုလုံးကအစွန်းရောက်တမားတွေဖြစ်စေချင်တဲ့မတည်ငြိမ်အောင်ဗျံပဒဖြစ်အောင်လုပ်ဖို့အခွင့်အရေးအကောင်းတစ်ခုပေးလိုက်တယ်လို့ပါပဲ။ဂျော်ဒန်မင်းကတော့ထရန့်ရဲ့ဆုံးဖြတ်ချက်ဟာစိုးရိမ်ကြာကောင်းပြီးငြင်းငြိမ်ရေးစကားဝိုင်းပြန်ဆဖို့လည်းထိခိုက်စေတယ်လို့ပြောခဲ့ပါဗျ။အမေရိကန်ရဲ့ဂျေရုဆလင်ကိုအစ္စရေးနိုင်ငံရဲ့မြို့တော်ဖြစ်တတ်မှတ်လိုက်တဲ့ဆုံးဖြတ်ချက်ဟာအန္တရာယ်ကြီးပါတယ်။ဒါဟာတည်ငြိမ်အင်းချမ်းရေးနဲ့လုံခြုံရေးတွေကိုချင်းချောက်နေတယ်လို့ငင်းချမ်းရေးဖြစ်စဉ်ကိုရှေ့ဆက်ဖို့ပြပြစေပါတယ်။